ကျွန်တော်တို့ဒီနေ့တင်ဆက်သွားခြင်းအကြောင်းအရာကတော့ NMSP MNAA ဆိုတဲ့မွန်တိုင်းရင်းသားလက်နက်ကန်တပ်ဖွဲ့အကြောင်းဖြစ်ပါတယ်။ဟုတ်ကဲ့လူလရေးမရခင်ကတည်းကလှုပ်ရှားခဲ့တဲ့မွန်နိုင်ငံရေးလှုပ်ရှားမှုဟာဒီလူလရေးရပြီးနောက်ပိုင်းမှာအချိန်ဟုန်ပုံမြင့်လာပါတယ်။အဲ့တော့1948ခုနှစ်ဧပြီလ23ရက်နေ့မှာဒီမုတုံနယ်ဆိုတဲ့ဖာအောက်ကျေးရွာမှာဒီမွန်အမျိုးသားရေးဖွဲ့ချုပ်တွေကမွန်တမျိုးသားလုံးညီလာခံကိုခေါ်ဆိုကျင်းပခဲ့တယ်။အဲ့တော့မွန်အမျိုးသား2000ကျော်တက်ရောက်ခဲ့တဲ့ဒီပွဲမှာ9ရက်တိုင်ကျင်းပခဲ့ပါတယ်။အဲ့တော့အဲ့ဒီညီလာခံမှာဒီဆုံးပြတ်ချက်3ခုချလက်မှတ်နိုင်ခဲ့ပြီးတော့တစ်အချက်ကမွန်ပြည်နယ်ရရှိရေးနှစ်အချက်ကမွန်အမျိုးသားကာကွယ်ရေးတပ်ဖွဲ့ MNDAA ဖွဲ့စည်းရေး3အချက်ကမြေယာတိစားပြဿနာဖြစ်ရှင်ရေးတို့ဖြစ်ပါတယ်။အဲ့တော့ဒီ9ရက်တိုင်တိုင်မွန်အမျိုးသားညီလာခံမှာဒီဆုံးပြတ်ချက်3ခုကိုချနိုင်ခဲ့ပြီးတော့ဒီညီလာခံမှာမွန်လက်နက်ကန်အဖွဲ့ဖြစ်တဲ့ MNDAA ကိုအစပြုခဲ့ပြီးတော့ဒီမော်လမြိုင်ခရိုင်နဲ့တထုံခရိုင်ကိုအခြေပြုပြီးတော့ MNDAA ကိုဖွဲ့စည်းခဲ့ပါတယ်။1948ခုနှစ်အောက်တိုဘာ22ရက်နေ့ဇတပင်ကျေးရွာမှာရှိတဲ့ဒီကက်ကွယ်ရေးရဲများထံမှလက်နက်သိမ်းဆီးရာကနေစပြီးတော့မွန်လင်းနက်ကန်တိုက်ပွဲဆက်ပြုတ်ခဲ့ပါတယ်။အဲ့တော့1949မှာဒီ MNDAA ဟာဒီ KNU နဲ့ KNDO နဲ့အတူလက်တွဲပြီးတော့လက်နက်ကန်တိုက်ပွဲကိုအချိန်ကိုမြင့်လာခဲ့တယ်။အဲ့တော့ MNDAA ကိုခေါင်းဆောင်တဲ့နိုင်ငံရေးအဖွဲ့အစည်းကိုမွန်ပြည်သူတပ်ဦးလို့ခေါ်ဆိုခဲ့ပါတယ်။အဲ့တော့1948-49မှာစပြီးတော့ဒီမွန်လက်နက်ကင်တော်လှန်မှုကဒီ1958ခုနှစ်မှာဒီလက်နက်နဲ့ဒီမိုကရေစီလဲရေးဆိုတဲ့လမ်းကြောင်းပေါ်မှာရောက်ခဲ့ပြီးတော့1958ခုနှစ်ဇူလိုင်လ19ရက်နေ့မှာဒီနိုင်အောင်တွင်းခေါင်းဆောင်တဲ့မွန်ပြည်သူ့တပ်ဦးနဲ့ MNDAA ကဒီအင်အား1200ဝန်းကျင်ရှိတဲ့လူဦးရေတွေကိုဒီအလင်းဝင်ခဲ့ကြအဲ့တော့လက်နက်နဲ့ဒီမိုကရေစီလဲလှယ်ခဲ့ကြပြီးတော့ဥပဒေပေါင်းအတွင်းမှာဝင်ခဲ့ကြတယ်ဆိုပါတော့အဲ့တော့မွန်ပြည်သူ့တပ်ဦးကဒီရွေးကောက်ပွဲမှာပါဝင်လှုပ်ရှားခဲ့ကြတော့လေ1962မှာဒီစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမှာတော့ဒီခေါင်းဆောင်တွေကအကလုံးဖမ်းဆီးခံလိုက်ရပါတယ်အဲ့တော့ပါတီလည်းဖျက်သိမ်းခံရပြီးတော့လက်နက်နဲ့လဲထားတဲ့ဒီမိုကရေစီကလည်းဆုံးရှုံးသွားခဲ့ပါတယ်အဲ့တော့မွန်ပြည်သူ့တပ်ဦးလက်နက်ချကက်စင်တုံးကမပါဝင်ခဲ့တဲ့ဘဟုကော်မတီဝန်တိုးဖြစ်တဲ့နိုင်ရွှေကျင်ကသူ့ရဲ့အင်အားအနည်းငယ်မှာဒီ1958ခုနှစ်ဇူလိုင်လ20ရက်နေ့မှာမွန်ပြည်သစ်ပါတီကထူထောင်ပြီးတော့လက်နက်ကင်လမ်းစဉ်ကိုဆက်လက်ဆွဲကင်နိုင်ခဲ့ပါတယ်လူသူအနည်းငယ်နဲ့ပြန်လည်စတင်ခဲ့ရတဲ့မွန်ပြည်သစ်ပါတီဟာတဖြည်းဖြည်းနဲ့အင်အားကောင်းလာပြီးတော့ဒီပထမအကြိမ်ဘဟုဦးစီးညီလာခံတရက်ကိုဒီ1958ဩဂုတ်လလောက်မှာပြန်လည်ကျင်းပနိုင်ခဲ့အဲ့တော့မွန်အမျိုးသားလက်နက်ကန်တပ်ဖွဲ့ကိုဒီမွန်အမျိုးသားလူမျိုးရေးတပ်မတော်ဆိုတဲ့ MNLA ကိုခေါ်တွင်ခဲ့ပါတယ်။အဲ့တော့ဘ ਹੁ ကဒိုက်ရိုက်ကင်သွယ်တဲ့တပ်ရင်း3ရင်းကနေခရိုင်မြို့နယ်တွေကိုပျောက်ကြားတပ်များတွေဖွဲ့စည်းနိုင်ခဲ့တယ်။အဲ့တော့1989မှာစတင်ပြီးတော့ပါတီမှာမူဝါဒရေးရကွဲလွဲမှုတွေစတင်ဖြစ်ပေါ်လာခဲ့တယ်။အဲ့တော့1983ခုနှစ်ဧပြီလမှာဒီပါတီဟာနှစ်ခုကွဲသွားတယ်အဲ့တော့နိုင်ရွှေကျင်ဦးစီးတဲ့မွန်ပြည်တစ်ပါတီဝန်ကစုအုပ်စုနဲ့နိုင်စိတ်နှုတ်ခေါ်နိုင်နွယ်လဦးစီးတဲ့မွန်ပြည်တစ်ပါသူဖျားသုံးစုအုပ်စုကိုအလွယ်ခေါ်ဝေါ်ခဲ့ကြတယ်။အဲ့တော့ပါတီနှစ်ခုကွဲလွှဲမှုနဲ့အတူဒီလက်နက်ကန်ပဋိပက္ခကလည်းအများကြီးဖြစ်ပေါ်ခဲ့တယ်။အဲ့တော့နှစ်ဖွဲ့ကွဲသွားခဲ့တဲ့ဒီမွန်ပြည်တစ်ပါတီတွေကိုပြန်လည်ပူးပေါင်းနိုင်ဖို့အတွက်1984ခုနှစ်မှာစတင်စ조사ခဲ့ကြတယ်အဲ့တော့မွန်စီယာတော်ဒီနဲ့ဒီမရတတွေဖွဲ့တဲ့ကပါဝင်နှိမ့်နိုင်မှုကြောင့်ဒီ1989မှာဒီနှစ်ကုန်ပိုင်းလောက်မှာဒီနှစ်ဖွဲ့ကွဲနေတဲ့မွန်ဖွဲ့တွေကိုဒီပြန်လည်ပူးပေါင်းနိုင်ခဲ့ပါတယ်။ဩကထနိုင်ရွှေကျင်းနဲ့ဒုဩကထနိုင်စိန်တို့တာဝန်ယူခဲ့ကြပြီးတော့ဒီနဝတအစိုးရတက်လာပြီးနောက်ပိုင်း1996မှာစပြီးတော့ဒီမွန်ပြည်သစ်ပါတီနဲ့အပြစ်ခက်ရက်စဲရင်နှိမ့်နိုင်ဖို့အတွက်သူတို့ကဆွေးနွေးပွဲတွေပြုလုပ်လာခဲ့အဲ့တော့1995ခုနှစ်ဇူလ29ရက်နေ့တရားဝင်အပြစ်ခက်ရက်စရေလက်မှတ်ထိုးခဲ့ကြတယ်။အဲ့ဒီချိန်မှာဒီမွန်ပြည်တစ်ပါတီအခြေခံဒေသတွေမှာမြိတ်ခရိုင်ဒဝဲခရိုင်မော်လမြိုင်တထုံဟုဖွဲ့စည်းထားပြီးတော့ဒီခရိုင်တွေမြို့နယ်အလိုက်တွေတပ်များတွေကိုဖွဲ့စည်းထားတဲ့အပြင်တိုက်ခိုက်ရေးတရင်များတွေလည်းဖွဲ့စည်းထားတယ်။အဲ့တော့1995အပြစ်ခက်ရက်စရေကာလမှာဒီ NMSP MNAA in Ari ma de shit thong khan ni ba shi ba. A ra a pi yet tbo tu nyi che a ya di NMSP ne MNLA di ga de tru yet tat nia cha tha mo di ko a mye dan
ဆနနေရာရှိပြီးတော့ဒီယာယီကတော့ရှင်းနေရာတတ်မှတ်ခဲ့ကြတယ်။အဲ့ဒီနေရာတွေကရေမူတုံတံပြူစရက်ကြိုင်မယောရေချောင်းပြားကြိုင်စိတ်ကြီးကော့ဂရိတ်ဖျားသုံးစုရေပြူမြို့နယ်ဆိုတဲ့ဖြစ်ပါ။အဲ့တော့လက်ရှိ NMSP MNAA ရဲ့ခေါင်းဆောင်မှုတွေကမွန်ပြည်တပ်ပါတီနယူးမွန်စတိတ်ပါတီ NMSP မွန်မျိုးသားလူမျိုးရေးတပ်မတော်မွန် National Liberation Army MNLA ရဲ့ခေါင်းဆောင်မှုတွေက Okta Nahenda, Jokta Nayamin, Twitter Tunyimu, Nizaya, Twipe at Twitter at Tunyimu, Naywunla, Tusi Chok, Panya Mason, Do Sikusi Chok, Panya Chenoy Subido, Positar. Ado, ten quite ten children name me, Ricardo, the Tong Kayama Pide, the Cockerate, Jamio, Bam Bono, Pido, Molaman Kayan, Jado, Jain, Piadonzu, Tambusia, Mudong, the way Kayan. မှာကျတော့ပြာကျွန်းထိုင်းနယ်စပ်ဒီမှာသူတို့ကတက်တွေကိုဖြန့်ခွဲပြီးတော့ထိန်းချုပ်ထားပါတယ်။တက်ဖြန့်တဲ့အနေထားကတော့ Nawada Napadi Pia Pekanya Mujong the Lenacha Tware Dudiga Biendi Banaye a Jetteriba in a Jonera go Tuya. Let's see Chima Miran in a Jonedi go Patina Botoy. The Luayin Taya the Pitin I go to Yu Biro di NMSP NMLA Gardi Nelly and Sitin Nan Najenga ni Tongjang T baby a yan see the go super talia shiba. အဲ့တော့ခုအနေထားကခမန်းထားတာတစ်ပိုလဲပုံနိုင်ပါတယ်အဲ့တော့သူတို့ရဲ့ဘန္နာရဲ့ချင်းတွေကလက်ရှိမှာထိန်းချုပ်ဒေတာမှာအခွင့်ကောက်ခံခြင်းနဲ့ပြပရဲ့ဒီမွန်ထောက်ပံ့မှုတွေရှိပါတယ်အဲ့တော့ကြီးမားတဲ့စီးပွားရေးတွေကတော့မရှိပေမဲ့ဒီမောင်ခိုခေတ်လဲမရှိတဲ့အခါမှာဒီအခွင့်ကောက်နိုင်ခြင်းတော့မရှိတော့အဲ့တော့လက်ရှိချိန်မှာဒီဘန္နာရဲ့အကြက်တဲကြောင့်မို့လို့ရုံးကန်နေရပါတယ်အဲ့တော
ဝါဒီလိုအဖွဲ့ရင်ရှိပါတယ်မွန်တပ်ပေါင်းစုမွန်တိုင်းတာလက်နက်ကင်စပြီးတော့ပုံကံမှုစကြတဲ့ကာဒီခံယူနဲ့မဟာမိတ်ဖွဲ့ခဲ့တယ်သူပေမဲ့လည်းဒီခံယူဒီရဲ့အခြေခံဒေသနဲ့မွန်တွေရဲ့အခြေခံဒေသကတူနေတယ်ပြီးတော့ရော့ရှက်တယ်အဲ့တော့ထိန်ချုပ်နယ်မြေတွေကပတ်သက်ပြီးတော့မကြာခဏအငင်းပွားလေရှိ အဲ့ဒီပြဿနာတွေကိုဒီပုံကံမှုအနေစပြီးတော့ရခုတိုင်ပြည်လည်နိုင်စံရှိပါဘူးသူတို့ကမဖြစ်ရှိနိုင်သေးပါဘူးအဲ့တော့တန်တရားလည်းနေဆက်ဖြစ်ပါသူပေမဲ့လည်းဒီ ပြည်စည်းပင်နောက်ပိုင်းမှာကြတော့ဒီတက်ပေါင်းစုထဲမှာပဲတက်ပေါင်းစုမှာပါဝင်တာမတွေ့ရတော့ဘူးနှစ်ထောင်ဆက်ရှစ်NCA ထိုးပြီးနောက်ပိုင်းမှာကြတော့PPS တီမှာပြန်ပါဝင်ခဲ့ကြတယ်အစိုးရခါတော့ဒီအခု2027အာနာသိမ့်ပြီးနောက်ပိုင်းမှာလည်းဒီမင်းအွန်လိုင်းခေါ်တဲ့ဆွေးနွေးပွဲမှာလည်းနှစ်ကြိမ်ဆက်တိုက်ပေါ့နော်ပူးပေါင်းပါဝင်ခဲ့ကြတယ်အခုဒီဒီဇင်ဘာ29ရက်နေ့ကနေ38ကျင်းပမဲ
ောင်းလဲဆိုတော့တုံးသက်ရမယ်ပိုင်းဖြစ်ပါတယ်အဲ့တော့ဒီအစိုးရနဲ့ဆက်ဆံရေးကတော့ဒီ1995ခုနှစ်မှာအပြစ်ခက်ရေးဆေးလက်မှတ်ထိုးခဲ့ကြတယ်သူ့ပေမဲ့ဒီ2005မှာဒီ NCA လက်မှတ်ကိုမထိုးခဲ့ကြပေမဲ့2018မှာကျတော့ထိုးပလိုက်အဲ့တော့ဘာကြောင့်လဲဆိုတော့ဒီက NMSP နဲ့နယ်ချင်းဆက်နေတဲ့တူထိုင်အင်အားများတဲ့ KNU ကလက်မှတ်အရင်ထိုးပလိုက်ထိုးတဲ့အခါမှာသူကလည်းရေရှင်မှာတောက်မခံနိုင်တော့လို့တုံးသက်ရမယ်လို့ဆိုရမှာပေါ့နော်အဲလက်ရှိမှာဒီ main online ဦးစီးတဲ့ဒီ2023 April 30ရက်နေ့ဒီစစ်ကောင်စီရဲ့ငင်းချရေးဆွေးနွေးပွဲကော်မတီမှာတွေ့ဆုံခဲ့ကြတယ်
Ado NCA lemma ye to tare a point tag are the DKBA, KNU, KNLA, BC, Napoy Pinoma, Tadaya a point guard or the NMSP of Pipa. Ado Pipa Sasayego comes from Tia Pime, the Nengaye Nessie Mataro, NMSP card, the Nengaye Checker, Jimare. Ado Nengaye Yama, she then yogelo soon. To be man, let to me be money, Kayin Lenaka and Tapoy the Piago in Saini Yava. Ado Tencho Yane, the Dari Mardi, Sibbe. Doka the Detanari, Metinye Mu Petanari go Tetun Sinsani Yada Kajado di Nengayego Commons on Mazana. Ero Ara de Pien, NMSP, MNAA Tapoitigo, Truma, Fountain the Ea Matisone Kajado, Chine the Sumpiace go Chabi Rodi, a Persi yet the Tishiego by Uzabini Yava. Ero Sia Yama Tado di Pioja Sigo Atani Suyava. Ero Dagaro di Muntayenda Lenakai. NMSB, MNAA, Tayenta, Lenak, and Tapojan, Tibar. Ado, Yakuche ma, the Udains in Pocket, NCA go toke biro, DJ male, the me online pick code, Ninchaye Sune point, the Jin Taya biro, to be met, the Tadaya Ajay ma, the RCS and NMSB, Taya Mumshiva. A solo ga, the now tet trokasame, the Nengaye Chinega, Balula Males, or Along Samyo Jishubu, do ever. Okay, ba, chenolo ye tinsan mo go channel tat de suin lo subscribe and like lou twa pe po taung so chin ma de. Okay, a long go jesu tin ma de khmyar. A long ba mingla ba khmyar. Chenolo lo taung paw myin YouTube channel ma pyan lai chu so ba de ya. Chenolo channel go subscribe and like ma lou ya de po suin lo lou twa pe po taung so chin ma de.